ဆရာကျွန်တော်တို့ခင်ဗျာယုံကြည်သူတို့မမိတ်ဆွေတို့ခုနကျမ်းစာရတဲ့တပည့်တဲ့တမချမ်းစာမှာသခင်သူပြောတယ်ငါ့ကိုမယုံကြည်လို့ရှင်သင်တို့အပြစ်ထဲမှာသေကြလိမ့်မယ်ဒါဆိုသခင်ခရစ်တော်ယုံကြည်ရင်ကျွန်တော်တို့အပြစ်ထဲကနေပြီးတော့လွတ်မြောက်ပြီလားမသေတော့ဘူးလားကျွန်တော်တို့ထပ်ပြီးမှမေဖို့မေးစရာရှိပါတယ်ဒါဆိုကျွန်တော်တို့ တခင်ခရစ်တော်စစ်မှန်တဲ့ယုံကြည်ခြင်းနဲ့ယုံကြည်တယ်ဆိုရင်တော့အပြစ်တွေကလွတ်မြောက်ပြီးမသေဘူးလို့ကျွန်တော်တို့ပြောလို့ရပါတယ်။ဒါပေမဲ့စစ်မှန်တဲ့ယုံကြည်ခြင်းလို့ပြောပါတယ်။ကျွန်တော်တို့ဖရာကိုတကယ်သိလို့တကယ်နားလည်လို့ကျွန်တော်တို့အဲ့ဖရာကိုတကယ်ယုံပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဘဝတတ်တာလည်းအဲ့ဖရာကိုယုံကြည်တဲ့အတိုင်းလိုက်ပြီးတော့ပြောင်းလဲလာဖို့လိုပါတယ်။ ကျွန်တော်တို့ယုံကြည်တဲ့ဘုရားကတန်ရှင်းမြင့်မြတ်တဲ့ဘုရားဆိုကျွန်တော်တို့ဘဝလည်းတန်ရှင်းမြင့်မြတ်ဖို့လိုပါတယ်။ကျွန်တော်တို့ယုံကြည်တဲ့ဝင်ကိုးကွယ်တဲ့ဘုရားအပြစ်ကင်းစင်တဲ့ဘုရားဆိုကျွန်တော်တို့ရဲ့ယုံကြည်သူအသက်တာကလည်းအပြစ်ကင်းစင်လာရပါတယ်။ကျွန်တော်တို့ယုံကြည်တဲ့ဝင်ကိုးကွယ်တဲ့ဘုရားအပြစ်နဲ့ဘယ်လိုမှပေါင်းဆက်လို့မရဘူးဆိုကျွန်တော်တို့ယုံကြည်သူရဲ့
ကျွန်တော်တို့ခံစားချက်တတ်တဲ့စိတ်ထဲမှာငါယုံကြည်ရဆိုပြီးတော့ဖြစ်လာတဲ့ခံစားချက်တတ်တဲ့မဟုတ်ဘူးလက်တွေ့ဆန်တဲ့ယုံကြည်ခြင်းအဲ့ဒီယုံကြည်ခြင်းကိုရှိရင်တော့ကျွန်တော်တို့ဘဝလည်းအပြစ်ကင်းစင်လာပြီကျင်းနေတယ်အပြစ်ကင်းစင်လာမှာတော့ကယ်တင်ခြင်းကလည်းကျင်းနေရပါပြီဒါကြောင့်ဒီကနေ့ကျွန်တော်တို့နားလည်ရမယ့်အရာက ကျွန်တော်ယုံကြည်တယ်ယုံကြည်တယ်ယုံကြည်တယ်ယုံကြည်သူလို့ကြွေးကြော်နေရင်လည်းအပြစ်ဒုစရိုက်ကိုမစွန့်လွတ်နိုင်သေးရတော့ဓမ္မမိတ်ဆွေသင်မယုံကြည်သေးဘူးယုံကြည်သူမဖြစ်သေးဘူးကျွန်တော်တို့အပြစ်ဒုစရိုက်ကိုမစွန့်လွတ်နိုင်ဘဲနဲ့ဒီကနေ့ဖျားရှိခိုးเจ้าကိုလာနေပြီးတော့ဖျားရှိခိုးနေရင်ရောကျွန်တော်တို့ရဲ့ကယ်တင်ခြင်းကအာမခံချက်ရမှာလားကျွန်တော်တို့အပြစ်ဒုစရိုက်ကိုမစွန့်လွတ်
ကျွန်တော်တို့ကေတင်းကြီးကရမှာလဲတော့တဲ့လားကျွန်တော်တို့အပြစ်ဒုစရိုက်ကိုမစွန့်လွန်နိုင်ဘဲနဲ့သခင်ခရစ်တော်နောက်ကိုလိုက်နေလို့ရောအဲ့ဒီကေတင်းကြီးကရမှာတဲ့လားဒီကနေ့ကျွန်တော်တို့လေးလေးနက်နက်စဉ်းစားဖို့လိုတယ်ဒါကြောင့်ကျွန်တော်တို့ရဲ့ယုံကြည်ခြင်းကစိတ်မှန်နဲ့ယုံကြည်ခြင်းဖြစ်လာပြီးတော့အဲ့ဒီယုံကြည်ခြင်းတိုင်းအခုနမြင့်မြတ်တဲ့တန်ရှင်းနဲ့ယုံကြည်ခြင်းတိုင
ပြောတာရှင်းတယ်သင်သေးမှာတဲ့ပြက်စီးခြင်းနဲ့အဆုံးသတ်မှာတဲ့တနည်းအားဖြင့်ကဲတင်ခြင်းမရဘဲနဲ့အဆုံးသတ်ဦးမှာခုနကျမ်းစာမှာတခင်တတော်ရှင်းအောင်ပြောတယ်ကျွန်တော်တို့ဘုကရှင်းအောင်နားလည်ဖို့လိုတယ်ကိုလိုချင်အဆွဲတွေးပြီးတော့ရှုပ်ပြီးတော့နားမလဲပါဘူးအဲ့ဒါကျွန်တော်တို့အရေးကြီးပါတယ်ဒါကြောင့်အပြစ်နိုင်မသေးခြင်းတနည်းအားဖြင့်ကဲတင်ခြင်းဆုံးရှုံးတဲ့ပုံစံနဲ့ကဲတင်ခြင်းဆုံးရှုံးရမယ့်အဖြစ်မျိုးနဲ့မသေးခြင်းနော်ကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုဒီကနေ့မြင့်မြတ်တန်ရှင်းတဲ့စစ်မှန်တဲ့ယုံကြည်ခြင်းဖြစ်အောင်ကျွန်တော်တို့တွေပြန်လည်ဆန်းစစ်ဖို့လိုပါလိမ့်မယ်ဒါပရမတ်တစ္ဆေမင်းတို့ငါကိုမယုံကြည်အပြစ်ထဲ၌သေမယ်လို့ပြောတဲ့အခါကျတော့သေမယ်လို့ပြောရင်လူတွေကတော့ကြောက်ကြတယ်ဒါပေမဲ့အဲ့ဒါလည်းပဲခုနခံစားချက်တတ်တတ်ပဲအဲ့ဒီကြောက်တကယ်စစ်မှန်တဲ့ကြောက်ခြင်းနဲ့ကြောက်ရင်မိမိဘဝတတ်တာဩငါလည်းဒီနေ့မနေ့ပြန်တပတ်ခါအခုခဏသေနိုင်တာပဲဆိုတဲ့အသိနဲ့ကျွန်တော်တို့ကအကောင်းဘက်ဥတီလာမှာဒါပေမဲ့မဟုတ်ဘူးစိတ်ခံစားချက်တတ်တတ်အဲ့ခံစားချက်ပြောက်သွားလို့ရှိလို့ရှိရင်လုံရင်ကလုံရင်ပဲဒါကျွန်တော်တို့ဖြတ်တန်းနေတယ်ကွာအဲ့ဒီခါတို့မေးတယ်တခင်သူ့ကိုဘယ်သူလဲတဲ့တခင်သူ့ဖြေတဲ့အဖြေအရှင်းနဲ့မင်းတို့ငါကိုကားတိုင်းပေါ်တင်ပြီးသတ်တဲ့နေမှာမင်းတို့ငါဘယ်သူလဲဆိုတာသိလာလိမ့်မယ်တဲ့ဒါကြောင့်ဓမ္မမိတ်ဆွေတင်အဲ့ဒီတင်သက်ဝင်ယုံကြည်ကိုယ်ပွေတဲ့ဘုရားပေါ်မှာတင်ထားတဲ့ယုံကြည်ခြင်းကစစ်မှန်တဲ့ယုံကြည်ခြင်းဖြစ်ဖို့အဲ့ဒီသခင်ခရစ်တော်ဘုရားဘယ်သူလဲဆိုတာကျင်သင်အရင်ဆုံးနားလည်ဖို့လိုပါတယ်သူ့ကိုနားမလဲသေးဘူးကျွန်တော်တို့ရဲ့ယုံကြည်ခြင်းကသဝေသဝါဖြစ်နေဦးမှာဘာဖြစ်လို့လဲသူ့ကိုနားမလဲတော့ကျွန်တော်တို့ငါတို့သူ့ကိုအပြည့်ဝယုံကြည်လို့ရပါမလားကျွန်တော်တို့ကြုံတွေ့နေရတဲ့ခက်ကလာတမန်ရမှာဆိုလို့ချင်းကျွန်တော်တို့ခဏခဏဘာသူတွေတကားပြောမိတဲ့အခါပြောတာကြားတယ်ကိုတော့ဘုရားမှရှိသေးရဲ့လားဒီလောက်ကဆိုးကြီးနဲ့ကြုံနေရတယ်ဒီလောက်ဖိနှိပ်ညှဉ်းပန်းနှိပ်စက်ခြင်းတွေနဲ့မတရားမှုတွေနဲ့ကြုံနေရတာဖခင်ကဘယ်ရောက်သွားပြီလဲလို့ကိုကိုနိုင်လည်းမေးခွန်းမေးရင်မေးဘူးမယ်
Ari mewenya apa? Jenaruh aikrit doa betul lezu anale ma. Jenaruh apa yang mau? Aikrit doa betul lezu anale buat dia. Di guna tak aikrit doa yang pihak jalan dia. Besi ma tu anale ma le. Tu kahzin di ne cima. Tu kahzin di mita de cima anale mesro. Jenaruh guna ika aik tak aikrit doa guna anale buat dia. Kahzin boh yau doa lila bulu le. Jenaruh wia ni lanci ni no. Wia ni ne mati wa masuk ni ne ni ne we ni ne video. Mabji wa masong lene nale mune we nale ne viro chanaruya yongji jen ale Pye wa song lene yongji jen taku bero ma Pye la ma ma ho bu Dajang chanaruya yongji jen pye wa song lene jene kai ma jene su Chanaru ku naika takhen kredo janggu a pye wa nale bu Lure alu nale bu dwe chanaruya babile takhen kredo siya Ni na du toa bu lure Karayin bo di tabu lure Ari karayin ba karayin le Dikne ten lo chene ya taku ten piyo mwe ni re pye taku ten ya loba Tengah tegok angsan saya, tengah sampai bodoh, matamu kah kewal. Ari cara yang orang ini tu kengkut orang tangkai na. Ari anak kami yo, ari doka kami yo, ari alik kami yo, ari hau bapil eh, sampai bah. Arah tu tengah cara yang boleh abu. Ari apik, makamu dulu dia itu cukup hari cara yang tu tengah kahne itu yo, tengah tapi pi ne kredosi ya, tu nikah lah macam apa? Ari kredosi tengah, apik wa, nale lale me. Ari yang nausah dua tengah yang di jalan le. Jiwa lalai me, kaima lalai me, niemnya tanjeng lalai me. Adi do, cenderu meja me kau guling ni. Ye ye, wong tadi sih meja me megon tak kuwe sih. Ngama kamu duduai gu, sunlo ye re tadi sih lila. Sunlo kau gu biar me hea. Aunjo ngama, ikne makamu duduai gu, sunlo ye re tadi sih lalu. Duduia. Ngari makamu duduai go sunlo dek cima kanzaya me thanya me karaing go taya me kazing go thanya re arik kazing mau yau taya re tadi sila